ရသခင်ကျေးဇူးတော်ချီးမွမ်းပါတယ်ကျွန်တော်နှုတ်ကပတ်တော်အားဖြင့်တူတူကွာဆင်ကျင်ခွန်အားယူဖို့ရန်အတွက်ဟေရှာနာဂတိကျမ်းခန်းကြီး40အပိုင်ငယ်31ထာဝရဘုရားကိုမျှော်လင့်တော်သူတို့မူကားအားပြေကြလိမ့်မည်ရွှေလင်းသားကဲ့သို့မိမိတို့အတောင်ကိုအသစ်ပြုပြင်ကြလိမ့်မည်ပြေးတော်လဲမပင်မှန်ခရီးသွားသောအခါမမောရကြကျွန်တော်နှုတ်ကပတ်တော်မှာအပါကိုဖော်ပြလဲဆိုရင်တော့ဘုရားသခင်ကိုမျှော်လင့်တဲ့သူကလည်းအားပြေမယ်ဒါကြောင့်မို့ချက်သွင်းကြပါစီတိုင်းကျွန်တော်တို့မျှော်လင့်ရမယ့်အရာကထာဝရဘုရားပဲဖြစ်တယ်လူကိုမမျှော်လင့်ပါနဲ့သင်ရဲ့စီးစိမ်ဥစ္စာတွေပေါ်မှာမမျှော်လင့်ပါနဲ့သင်ရဲ့အသက်ပညာတွေပေါ်မှာမမျှော်လင့်ပါနဲ့ဘုရားသခင်ကိုမျှော်လင့်လိုက်ပါဘုရားသခင်ကိုသင်ကမျှော်လင့်မယ်ဆိုရင်တော့သင်ရဲ့ဘဝတတတဲ့မှာခွန်အားနဲ့ပြည်လာမှာဖြစ်ပါတယ်ကျွန်တော်ဒီနောက်ကဘက်တော့မှာထာဝရဘုရားကိုမျှော်လင့်တဲ့သူကိုရွှေလင်းသားနဲ့နိုင်ထားတယ်ဆိုတဲ့အကြောင်းကိုတွေ့ရပါတယ်။ရွှေလင်းသားကအသက်တာထဲမှာအသက်ပြုပြင်ခြင်းရှိတယ်။ရွှေလင်းသားလို့ပြောတဲ့အခါမှာလင်းယုံငှက်မျိုးစိတ်ကိုဆိုလိုခြင်းဖြစ်ပါတယ်။အဲ့ဒီရွှေလင်းသားလို့ခေါ်တဲ့လင်းယုံငှက်ကအတောင်ကိုအသက်ပြုပြင်တတ်တယ်။ဒါကြောင့်မို့တဲ့သူကပြေးတော်လည်းမပင်ပန်းခရီးသွားတော့ခါမမောရဘူးလို့ဖော်ပြပါတယ်။ရွှေလင်းသားဆိုတဲ့လင်းယုံငှက်ကငှက်မျိုးစိတ်ထဲမှာအသက်ရှိတဲ့ငှက်ဖြစ်ပါတယ်။သူကနှစ်ပေါင်း80 ठी အသက်ရှိနိုင်ပါတယ်။အသက်40ရောက်တဲ့ချိန်မှာတဲ့သူ့မှာဆုံးဖြတ်ချက်တစ်ခုချရတယ်။အဲ့ဒီလင်းယုံငှက်ကအသက်40ရောက်တဲ့ခါမှာအမွေးတောင်တွေကထူထဲလာတယ်။ငကိုလိုကောင်းကောင်းမပြောင်းနိုင်တော့ဘူး။သူ့ရဲ့နှုတ်သီးကလည်းကောက်လာတယ်။သားကောင်ကိုဖမ်းဖို့အတွက်အခက်အခဲဖြစ်သွားတယ်။ခြေသေးတွေကလည်းအင်မတန်မှရှည်ပြီးတော့ကောက်ကွေးလာတယ်။သားကောင်မဖမ်းနိုင်တော့ဘူး။ဒါကြောင့်မို့သူကအသက်40ရောက်တဲ့ချိန်မှာဒီတိုင်းပဲအသက်သေဆုံးမလားသားကောင်ကိုမဖမ်းနိုင်တော့ဘဲနဲ့အသက်သေဆုံးခံမလားဒါမှမဟုတ်အသက်ပြုတ်ပြင်းချင်းပြောင်းလဲမှုတစ်ခုကိုလုပ်မလားဆိုရယ်ဆုံးဖြတ်ချက်ကိုသူ့ရဲ့အသက်40မှာ तू ကချပါတယ် तू ကမြင်မာတဲ့တောင်ထိပ်တစ်ခုကိုသွားပြီးတဲ့ခါမှာသူ့ရဲ့အမွေတောင်တွေကိုနှုတ်သီးနဲ့နှုတ်တယ်သူ့ရဲ့ခြေသေးတွေကို तू ဆွဲနှုတ်ပြတယ်နောက်ဆုံးမှာသူ့ရဲ့နှုတ်သီးကို तू ကရိုက်ချိုးပြီးတော့ရက်ပေါင်း150လောက်ထိအသက်ပြုတ်ပြင်းချင်းကို तू ကခံပါတယ်အဲ့ဒီလိုအသက်ပြုတ်ပြင်းတဲ့အခါမှာတဲ့အမွေးတောင်အသက်တွေထွက်လာပြီးတော့ပို့ပါလန်းဆန်းစွာပြန်နိုင်တယ်။ငကိုလိုသားကောင်တွေကိုဖမ်းဖို့အတွက်နှုတ်သီးအသက်တွေထွက်လာတယ်၊ခြေသေးအသက်တွေထွက်လာခဲ့တယ်ဆိုတဲ့အကြောင်းကိုတွေ့ရပါတယ်။ဒါကြောင့်မို့ချက်သုံးညော်စီတိုင်းကျွန်တော်တို့ရဲ့ဘဝသက်တာထဲမှာလင်းယုံငှက်ကဲ့သို့မိမိအသက်တာကိုအသက်ပြုတ်ပြင်းဖို့လိုအပ်ပါတယ်။2022မှာဘုရားသခင်ကောင်းကြီးမြင်္ဂလာအသက်တွေကိုပြင်ဆင်ထားတယ်။ဒါကြောင့်မို့သင်ကသင်ရဲ့အသက်တာကိုခရစ်တော်အားဖြင့်အသက်ပြုတ်ပြင်းလိုက်ပါခရစ်တော်၌ရှိမယ်ဆိုရင်သင်ရဲ့အသက်တာကအသက်ဖြစ်သွားမယ်။ဘုရားသခင်လက်ထဲကိုသင်ရဲ့အသက်တာကိုအံ့နံလိုက်ပါ။ဘုရားသခင်ကသင်ကိုပြုပြင်သွားမှာဖြစ်ပါတယ်။ယုံကြည်သူကိုတမန်ကျမ်းစာထဲမှာသိုးနဲ့နှိုင်းထားတာရှိသလိုဒီမှာတော့လင်းယုံနဲ့နှိုင်းထားတယ်။လင်းယုံကအသက်ပြုပြင်ခြင်းရှိတယ်။ကြီးကန်းဆိုတဲ့တရားဝါကတော့ပြုပြင်ခြင်းမရှိပါဘူး။ဒါကြောင့်မို့ကျွန်တော်တို့ကကြီးကန်းမဟုတ်ပါဘူး။ကျွန်တော်တို့ကလင်းယုံဖြစ်တယ်။လင်းယုံငှက်ကဲနောက်ထပ်ထူးခြားတဲ့အရာတစ်ခုကသူကအမြင့်မှာပဲနေတဲ့ငှက်မျိုးဖြစ်ပါတယ်ကြီးကန်းကတော့မြေကြီးနဲ့နီးကပ်စွာပဲနေတယ်လင်းယုံကတော့ကောင်းကင်နဲ့နီးကပ်စွာနေတယ်အတိတ်ဘယ်ကပါလဲဆိုရင်လင်းယုံငှက်ကိုယုံကြည်သူနဲ့ခိုင်းနိုင်ရခြင်းကဖရာသခင်နဲ့နီးကပ်စွာအသက်ရှင်မှုဖြစ်တယ်လင်းယုံငှက်ရဲ့တတ္တရအချက်ထူးခြားတဲ့အရာကတော့ဘတော်မှလင်းယုံငှက်ကပုတ်တိုးတဲ့အရာတွေကိုမစားပါဘူးသူကလက်ဆက်တဲ့အသက်ဖြစ်နေတဲ့အစားအစာတွေသားကောင်တွေကိုပဲသူကစားပါတယ်ကြီးကန်းကတော့ပုတ်တိုးတဲ့အစားအစာတွေကိုပဲစားတယ်ဒါကြောင့်မို့သင်ကကြီးကန်းမဟုတ်ဘူးသင်ကရွှေလင်းတာလင်းယုံဖြစ်တယ်ဘုရားသခင်ရဲ့နှုတ်ကပတ်တော်အသစ်အသစ်ကိုစားငတ်တော်သူဖြစ်ပါစေယုံကြည်သူကနှုတ်ကပတ်တော်အသစ်အသစ်လက်ဆက်တဲ့နနတိုင်းမှာဘုရားသခင်ကသင်ကိုနှုတ်ကပတ်တော်အသစ်တွေဖွင့်ပြနေတယ်နှုတ်ကပတ်တော်အသစ်နဲ့ဘုရားနှုတ်ကပတ်တော်ကိုစားငတ်ပြီးတော့အဲ့ဒီလက်ဆက်တဲ့နှုတ်ကပတ်တော်နဲ့သင်ကနေ့စဉ်အသက်ရှင်သွားဖို့ဖြစ်ပါတယ်အကြောင်းမို့လူကမုတ်အားဖြင့်နေ့စဉ်အသက်မွေးရတာမဟုတ်ပါဘူးလူကဖခင်ရဲ့နှုတ်ကပတ်တော်ဖခင်မိန့်တော်မူသောစကားနဲ့အသက်မွေးရတယ်လို့သခင်ရှုကဖော်ပြခဲ့ပါတယ်ဒါကြောင့်မို့ချစ်တော်ညောင်စီတိုင်းကျွန်တော်တို့ရဲ့ဘဝအသက်တာထဲမှာဖခင်သခင်ကိုပဲမျှော်လင့်လိုက်ပါဖခင်သခင်စီမှာအကောင်းဆုံးကိုမျှော်လင့်ပြီးတော့ရွှေလင်းသားလင်းယုံကဲ့သို့မိမိအသက်တာကိုခရစ်တော်၌အသက်ပြုပြင်လိုက်ပါရွှေလင်းယုံကအမြင့်မှာပဲနေတဲ့ကဲ့သို့သင်လဲဖခင်သခင်နဲ့နီးကပ်စွာအသက်ရှင်လိုက်ပါသင်ကရွှေလင်းယုံကဲ့သို့ပဲလက်ဆက်တဲ့ဖခင်ရဲ့နှုတ်ကပတ်တော်တွေကိုနေ့စဉ်စားသုံးပြီးတော့အသက်ရှင်လိုက်ပါသင်ကရွှေလင်းယုံကဲ့သို့အသက်ပြုပြင်ခြင်းရှိမယ်ဖခင်နဲ့နီးကပ်စွာနေမယ်လက်ဆက်တဲ့နှုတ်ကပတ်တော်တွေကိုနေ့စဉ်မှီဝဲမယ်ဆိုရင်သင်ရဲ့အသက်တာကအားနဲ့ပြည့်ပြီးတော့
ပြီးတော့လည်းမပင်မှန်တနစ်တာခရီးကိုဖျက်ဆီးတဲ့အခါမှာသင်ကမောပန်းခြင်းမရှိဘဲနဲ့ဖျားပေးတဲ့ခွန်အားနဲ့ဖျက်ဆီးနိုင်မယ်ဆိုတဲ့အကြောင်းကိုဝေငါပါတယ်အားလုံးပေါ်မှာဖျားရှင်ကောင်းကြီးပေးပါစေ